อารมณ์ไม่มีแล้วว่าฟรีซูรีโลเลียนี่ภิยอเปลี่ยนจุๆไล่ไปเนาะดิคามาเราซูโกแมจิရှင်เยเลဖြောนี้เลเมทาโลซูลบปะไปมาဖြစ်ไปเนาะอย่างอู้ซงซูโดว่าแมจิทีเลတွေကိုတရင်နေရင်လောက်ဆေးလိုက်မယ်ပေါ့เนาะပြီးရင်တော့ซูโดရင်နွေးပွပွဆူလေးနဲ့အခုလိုမျိုးကိုလိုခြင်းတလောက်ပမာဏလေးကိုစိန်ထားမယ်ပြီးရင်ဒါဓညက်ပေါ့เนาะซูမှာဓညက်အဖြူပဲရှိလို့ဓညက်အညိုဆိုရင်ပိုကောင်းပါတယ်ဒီလိုမျိုးထညက်လေးနဲ့10မိနစ်15မိနစ်လောက်ဇူးတို့စိန်ထားလိုက်ပါမယ်။မကြီးသေးလေးတွေပွာလာပြီးရောပေါ့နော်။အနှစ်ပြည့်ပြည့်လေးဖြစ်အောင်လုပ်ပါရှင်။ပြီးတာနဲ့ကြက်သွန်ပြူငရုတ်သီးကိုဇူးတို့ကျိတ်ဆက်ထဲကိုထည့်ပါမယ်။ထောင်းလဲရပါလေ။ဒီအနေထားတော့ဆိုလို့ရှင်ဒါဇူး15မိနစ်လောက်စိန်လိုက်တာဆိုတော့မကြီးသေးလေးတွေပွာပြီးတော့အနှစ်ပြည့်ပြည့်လေးဖြစ်နေပါပြီနော်။ဆိုမကြီးသေးတက်လို့ရှင်အဖက်ကလေးကိုလက်နဲ့ဆယ်လဲရတယ်ဇူးကတော့မကြီးခွန်လေးတွေပါတာဖြစ်တဲ့အတွက်ဒီစကားစိတ်ကလေးနဲ့ပဲဇူးအနှစ်ကလေးတွေကိုစစ်ယူလိုက်ပါမယ်ရှင်အဲ့ဒါဆိုလို့ရှင်ဒီလိုမျိုးလေးပေါ့နော်မကြီးသေးအနှစ်တီးတန့်လေးရပါပြီဒီနေသားဆိုရင်ဇူးတို့စပြီးတော့အရှင်ဖောက်လို့ရပြီပေါ့နော်ဒါကတော့စားလေးထည့်လိုက်တာပါပြီးရင်ဒါကတော့တကြားပါပြီးရင်ဒါကျွတ်သွန်ပြုံငယ်သေးကြိတ်ထားတဲ့ဟာပေါ့နော်ဒီဟာလေးကိုသမောင်းမှွေပြီးရောနနံပင်မကြိုက်တဲ့လူကဒီအစ်စ်မှာလဲစားလို့ရပြီဇူကတော့နနံပင်ကြိုက်လို့နနံပင်လေးလဲထည့်ပါအောင်မယ်ရှင်ဒါဆိုလို့ရှိရင်စားလို့ရပါပြီအရန်ကိုလွဲကူရိုးရှင်းနေပေါ့နော်မကြီးရှင်လေးရပါပြီဆိုတော့မေးထားတဲ့လူတွေရောလိုက်လုံးမဲ့လူတွေရောအရန်လွယ်ကူလို့လိုက်လို့ကြည့်ပါလို့ပြောရင်းနဲ့ဇူဗီဒီယိုတွေကနေပြီးရောနှုတ်ဆက်လိုက်ပါတယ်အားလုံးပဲတတား